It's like leaning so you look nervous, like obviously nervous. Anyhow, girl. So you'll be like super nervous and then I could get a sense. ဆရာတို့အဲ့ဆရာတို့ဆရာလိုမျိုးတွေနောက်တစ်ချိန်ကျတော့အဲ့လို visa officer လိုမျိုးတွေကဒီ training တွေတခြားယူထားတယ်ကွာသူတို့တွေအနေနဲ့ကဒီ body language ကိုဟိုအကဲခတ်တတ်ဖို့ဆိုတာလိုမျိုးယူထားပြီးတဲ့အချိန်ကျလိန်နေလားမလိန်ဘူးလားဆိုတာကိုသိနိုင်တယ်ဥပမာဆိုကြပါစို့ဆရာကနမူနာပြောမယ်ဆိုဆရာတို့တခုခုဒီမျက်စိကိုပဲကြည့်မယ်ဆိုရင်ဆရာတို့အတိတ်ကဟာကိုတွေးနေတယ်ဆိုရင်မျက်စိကိုအပေါ်ဘယ်ဘက်လိုမျိုးဖြစ်တယ်အနာဂတ်ဟာကိုတွေးရကြိုတွေးရဆိုရင်မျက်စိကအပေါ်ညာဘက်ရှိတယ်ဒီလားအဲ့ပြီးအချိန်ကျတော့ဒီမျက်လုံးရဲ့အပေါ်ဘယ်ညာအောက်အဲ့ဟာပေါ်မူတည်ပြီးအချိန်ကျတော့ဒီလူတယောက်ရဲ့စိတ်ထဲမှာဘာဖြစ်နေလဲဆိုတော့ခံမှန်းတဲ့ဟာရှိတယ် facial expression ပြီးပြီဆိုရင်အတန်နေ voice ရဲ့ tone တွေလိုမျိုးရှိတယ်အဲ့ဒီမှာဟို like how confident are you နောက်ပြီးတော့ how genuine are you are ဆိုတဲ့ဟာလိုမျိုးကိုကဘယ်လောက်ထိဟိုရိုးရိုးသားသားဖြေလဲကိုကဘယ်လောက်ထိ authentic ဖြစ်တယ်လဲဆိုတဲ့ဟာတွေကကိုအတန်မှာနားထောင်လို့ရတယ်ဒီလားပြီးရင်ကိုပြောတဲ့စကားတွေရဲ့ရှေ့နောက်ဆက်ဆက်ပုံတွေမှာနားထောင်လို့ရတယ်ဆိုတော့အဲ့ဒါတွေအကုန်လုံး visa officer တော်တော်များများစစ်ပေါက်ကိုမေးမှာဒီလားအဲ့ဒီမှာထားပါတော့ဟိုပထမအဖြေမှာကြတော့ US မှာအချိန်နေရပဲအကြောင်းကတက်ချင်တယ်ပြီးရင်ပညာရေးရန်ကောင်းလို့ဆိုတာလိုမျိုးပြောလိမ့်မယ်ဒါမိကုန်းတစ်ခုပြီးသွားပြီဖြစ်ကောင်းဖြစ်နေတာပါလဲဆိုရင် interview ရဲ့ချိန်မှာဟို visa interview ရဲ့ချိန်မှာနောက်ပိုင်းနားကြရင်တော့အဲ့လိုမျိုး15မိနစ်20လောက်ဖြစ်ဒါရှေ့ရဖြေခဲ့တော့မေးလောက်ပြီဆိုတဲ့အချိန်မှာအဲ့ဒီကောင်နဲ့စန့်ကျင်ဘက်ဖြစ်မလားဒါအဲ့ကောင်နဲ့ဆက်နေမလားဆိုတဲ့ဘေးကုန်းနောက်တစ်ခုမေးကောင်းမေးလိမ့်မယ်အဲ့ဒီညဒါရှေ့မှာလိန်ထားတယ်နောက်မှာကြာတဲ့အချိန်ကျတော့ဒါတစ်မျိုးထပ်ဖြေရဆိုရှေ့နဲ့နောက်ကဆက်လို့မရသွားဘူးဆိုရင်သူတို့အနေနဲ့ကရဒီကောင်လိန်ဆိုတာပြီးတော့ဘလို့သိလဲအဲ့လိုသိဖို့ psychology သင်ထားရတာရှိတယ်တော့ဘာလားမသိဘူးလူရဲ့စိတ်အနေထားလူတွေရဲ့ပြောဟန်ဆိုဟန်လူတွေရဲ့ဒီစကလုံးအတုံးအနှုံးကစပြီးအချိန်ကြတော့ဒီနိုင်တယ်ဆရာကြီးဒီမှာတင်တယ်လို့ပဲလေစကားပြောရတာကြိုက်တယ်ဆိုရင် positive connotation စန့်ကျင်ဘက်ကစကားအရမ်းများတာပဲအဲ့ကောင်ဆိုတာလိုမျိုးဟုတ်လားအဲ့ဒီမှာအဲ့လိုစကားလုံးလေးပြောင်းသွားတာနဲ့စာအဓိပ္ပာယ်ကပြောင်းသွားမယ်စကားလုံးလေးပြောင်းသွားတဲ့စာထုံးကပြောင်းသွားနိုင်မယ်ဟာလိုမျိုးရှိရဲ့အဲ့ဆရာဒီလိုပြောလို့ဟိုစိတ်ပူရမယ်ကြောက်ရမယ်ဆိုတာလိုမျိုးမဟုတ်ဘူးဒီလိုပြောရဲဆိုရင်ဒီလိုတွေရှိပါလားဆိုပြီးတော့သိထားစေချင်တာအဲ့လိုတွေရှိပါလားဆိုတော့သိထားချိန်တိုင်းဘာဖြစ်လဲဆိုရင် visa ဖြေတဲ့အခါမှာဟိုက genuine ဖြစ်အောင်ဖြည့်ကြည့်လို့ရတယ်သဘောပေါက်မလားဆိုတော့ဒီဘက်ကိုလာလိုက်တာပေါက်မယ်နဲ့တူတယ်ဒီဘက်ကနေပြီးအချိန်ကြတော့facial expression ယူထားလို့ရအောင်နင်ဒီဘက်ကိုလာခဲ့လိုက်ပါရပြီ Okay so that's a bit challenge เนี่ยဟွာလို့လေ email စစ်ဖို့လို့ email ဟာဖတ်ဖို့လို့ဟုတ်တယ်မလားဖတ်ဖို့ထား email က it's okay I'll get it on my phone so ဒီမိကုန်းတွေကအခုလေ့ကျင့်မဲ့မိကုန်းတွေကဒါဟို agency တော့ agent ကပေးလိုက်တဲ့ဟာလားကိုယ့်ဘာကို curate လုပ်ထားတဲ့ဟာ agent ကမအောင်မပေးလိုက်ဘူးလား agent ပေးလိုက်တာတော့တိတ်မှစာရွက်မပေးဘူးလားဟုတ်ရောက်လာ
And they asked $200, $200 for that. For that, that's it. 300. You just give me $100. How about that? အဲ့တော့ဟို audio file လေးကရောဟို Viber ပို့တဲ့ audio file လေးကရောအဲ့ဒါသူတို့စီကအဲ့ practice လုပ်တဲ့ဟာကိုယ့်ဘောကို record လုပ်ထားလိုက်တာအဲ့ဒီသူတို့ကသူတို့ဒီလိုလုပ်ပြတဲ့ဟာကိုက record ယူထားလိုက်တာ so Georgie အနည်းဆုံးတော့ like if တရွက်လောက်နဲ့မေးလေးရှိရမေးခွန်းတွေဆိုတာလိုမျိုးပေးလေ$300ယူထားပြီးတော့စားကြရင်အကုန် print ထုတ်တာကိုယ့် file မှာထုတ်နေတယ်သူလုပ်ပြရည် appointment ကြီးရထားတယ် ebook ဆိုတာ electronic copy လည်းမပေးဘူးဒါပေမဲ့စာရွက်စာတမ်းတွေပေးဆိုအဲ့ဟိုတနေ့ကဒီ webinar လုပ်တော့ကပေးတဲ့စာရွက်စာတမ်းတွေတော့ပေးလိုက်တယ်အဲ့လိုလား No I mean ဟိုတနေ့ကလေအဲ့ live in the state New York လုပ်တော့ကဒါဆရာကိုပို့လာတယ် Viber ကနေပို့လာအဲ့ဒါသူတို့ပေးရလားသူတို့ဆရာအဲ့ဒါသူတို့ဆရာရတာအဲ့ဒါလေးကို$300တောင်းတာအဲ့လိုစာရွက်တွေပေးတာဟုတ်လေအဲ့ဒါတွေက embassy မှာသွားတောင်းလို့ရတယ်လေအဲ့တော့300 appointment ယူဖို့တော့ appointment ယူနေရခါကောင်းတာတိုင်းတော့အိုး appointment ယူတော့ဆရာလည်းယူIt's a rip off like GNG လို့တော့ပြောလို့ရ Let's not name the name of the agent ပေါ့နော်ဒါပေမဲ့အဲ့ရ GNG ဟာ like I won't say it's a scam I mean it's a rip off ဘာလို့လဲဆိုတော့ဟိုဆရာ rip off လဲတုံးတော့လေအဲ့လိုပဲလေဟိုနာမည်ခံပြီးရဲ့ချိန်ကြတော့ပတ်စံတွေအများကြီးတောင်းသွားပြီးရဲ့ချိန်ကြတော့ဟိုပြန်ရရတယ်မတန်တဲ့ဟာကိုပြောချင်တာဒီလားဆရာချင်းနေတာအဲ့300ဆိုပြီးသားလာပြောတော့ကွာဈေးတောင်ပေါ်ရလို့ချင်းသွားတာဘာလို့လဲဆိုတော့ like အခု New York မှာရှိတဲ့ IV တုန်းကဆိုရင်ဟိုသူဆိုရင်900ပေးရတယ် visa training အတွက်ဒါပေမဲ့သူ visa training ကအဲ့လိုမျိုးလေးဟို10ချိန်လားမသိဘူးဆရာမှတ်တာမှတ်ပြီးတယ်အဲ့လို9ချိန်လား10ချိန်လားမသိဘူး mock interview ပါလုပ်ပေးတယ်ဘယ်လိုမင်းဘယ်လိုဖြေပေးရဖြစ်ရင်ဘယ်လိုဖြေဆိုပြီး$900ယူသွားတာ I mean အဲ့ဒါတော့တန်သလားလို့ဒီလား mock interview ဖြေပေးရဆိုအဓိကကွာတန်ရုံးဝင်မယ်ဆိုတာဟိုဆရာအပိုင်းနဲ့ပိုင်းပြီးပြောမယ်ဆိုခုလိုမျိုးလိုအပ်တဲ့ document တွေပေးတာ part of the job ဒီလားအလုံးနဲ့ပတ်သက်တဲ့ဟိုဟာ part of the job ပြီးရင် practice လုပ်ပေးရလဲဟိုရှင်းပြတာလဲ part of the job ပြီးရင်ခုနပြောပြောလေ့ကျင့်ပေးတာလဲလိုအောင်ပါအခု I think it's just unbelievable လို့ဆရာပြောရမှာပဲအဲ့လိုလေဟိုကျောင်းတော်တော်များများလဲလေ့ကျင့်ပေးတာနဲ့ပြောပြတာနဲ့မကွဲကြတဲ့ဟာလိုမျိုးဖြစ်နေဒါတော့ကျောင်းတော့မဟုတ် agent ပေါ့နော်ဒါပေမဲ့ agent ဆိုရင်လည်းသူတို့အနေနဲ့ကဒီလောက်ယူထားပြီးမှတော့ဥမာအနည်းဆုံးတော့2ချိန်လောက်ကိုဒီလားအပြန်အလှန်လေးဟို practice လုပ်ပေးရမယ်လို့ဆရာမြင်တယ်လုပ်ပေးတယ်ဆိုတော့သူတို့မလုပ်ပေးတော့ here we are ဆရာလုပ်ပေးရမှာပေါ့နော် Okay so all right so let's just start like the meeting ကိုပြီးမှပဲဆရာကြည့်မယ်ပေါ့နော် well let's just imagine that you and I are in a meeting and then I will be interviewing you like imagine me as a visa officer right so good day how are you doing good what's your name Swan Tat good can I have the document please okay thank you very much so Swan Tat 9 and you are eager to study in the States. Okay, good. So tell me a bit more about yourself. I'm currently a student. I will my school as a volunteer, but I would like to improve my English and I would like to have a really great knowledge and experience from American culture. Okay, so what is your interest? Sorry? What are you interested in? English language. So you want to study English language in America, am I correct? So what about schools in Myanmar? What is wrong with them? Remember, we are in a mock test mode. You can't ask me a question right now. You just got to keep it in mind. So what is wrong with the school in Myanmar?
Like what? So what is the program that you're interested in? What kind of program you gotta let me know. Begin on listening. They don't. Okay. So you are going to study English language, and so what are your expected learning outcome? What do you plan to achieve? For skills. Okay. And what about your future plan? What would you be doing after that? After 5 years, I would like to spend my career as an English teacher in my home country because a lot of people don't speak English very fluent. Okay, so you're saying you're gonna study English language first, and then you want to be a teacher. So do you know how to teach, or like what kind of qualification are you going to get for your future career? Well, I'm fully interested in learn how to teach the student. Okay. And so you said you want to be English teacher in your own countries. Did you mean that you will be going back to Myanmar? Yeah, definitely. Right. So the language school is going to take about 2 semesters. And what would you be doing after that? Are you going to what would you be doing when you graduate from the language school? I would like to teach a student. I would like to become a teacher. Okay. So do you have any relatives in the States? No. No, you don't? Okay. So who will be sponsoring your stay and your study? Well, my aunt and my uncle are paying the tuition fees and the living expenses. Okay. And your uncle from Myanmar? No, he was in LA. Okay. All right. So thank you very much. Deja vu. Do you know why? Not just that. ဒါဖြစ်ရဟာတွေကဘာဖြစ်နေလဲဆိုရင်ဒီ behavior အရဆိုရင် it's borderline okay, like not convincing but borderline okay. Like ဒါကဘယ်လိုပြောမလဲ stop အဲ့လိုကဒုံးတိဖြတ်ချလိုက်တယ်လို့ပဲပြောမှာဒီလား you just cut it off. You are now like giving some thought into your answers. ဒီလားဥမာဆရာမေးရကွာ do you have any relatives? So of course you told me you have relatives, your uncle, right? In LA. No, in the States ဆိုရင် United States ကိုပြောတာပဲဒီလားအဲ့လိုမျိုးထင်နေဆိုရင်လေခဏလေးဆရာပြောတဲ့ဟာ fully absorb, don't try to defend. ခုချိန်မှာဆရာတော့ feedback ပေးနေဆိုတာဒါစဉ်းစားပြီးတော့အဲ့ဒီဟာကို interview မှာအဲ့အမောက်မလုပ်အောင်လို့ဒါကိုဆရာ criticize လုပ်နေရမှာမဟုတ် feedback ပေးနေ right အဲ့တော့ဆရာမေးလိုက်တယ် do you have any relatives in the States ဆိုရင်United States မှာဒါရဲ့အမျိုးရှိလားဆိုပြီးတော့ဒါဆရာမေးချင်တာအဲ့တော့ခုနဒါပြောလို့ language barrier communication problem ပဲဆိုကြပါစို့ဒါရဲ့အဖြေဖြစ်တဲ့နာက I do not have any relative in the state where I will be studying if I got a chance. ငါပညာသင်ဖို့အခွင့်အရေးရခဲ့တယ်ဆိုရင်တော့ငါပညာသင်သွားမဲ့ state မှာငါမျိုးမရှိပါဘူး but I have got a close relative. I have got my uncle lives in LA. Oh, voilà. My uncle lives in California. So, voilà. Do you have any relative in the States? No, so you damn like that. No, I don't, so you damn like that. Don't you know? Don't you? I think that was document တွေဒါ submit လုပ်ထားတဲ့အချိန်မှာ document တွေမှာလေယာ sponsor ပေးမယ်ဆိုပြီးပြောထားတယ်ဟုတ်တယ်မလားအဲ့တော့ဆရာကြီးမှာရောက်နေတဲ့ information ကကြတော့ဒါရဲ့ဦးလေးက state မှာရှိတယ်ဒါကို sponsor ပေးမယ်လို့ပြောပြီးပြီဆရာအခုမေးခွန်းနဲ့မေးလိုက်တော့ဒါကြောင့်မရှိပါဘူးဆိုပြီးတုံးကြီးပြောလိုက်တယ်
Does it make sense? Now do you see that? အဲ့ဒီမှာခုနပြောလို့အဖြေရပြောတာမဟုတ်ဘူးဦးလေးကတော့ရှိတယ် California မှာဒါပေမဲ့ကျွန်တော်သွားပြီးတော့ study လုပ်မဲ့ state မှာဦးလေးမရှိဘူးကျွန်တော်တရားဖြစ်သွားမှာအဲ့ဒါဆိုရင်ခုနပြောတဲ့ဟို visa approved chance ကများကောင်းရနိုင်လိမ့်မယ်ဘာလို့လဲဆို relative နဲ့ state တခုတည်းဆိုရင်တိတ်မကြိုက်ဘူး state မတူဆိုရင်ကြိုက်တယ်ဟုတ်တယ်မလားအဲ့လိုမျိုးအယူဆရှိတယ်ဆိုတော့အဲ့လိုဖြေရမယ်ပြတိတ်မကြောက်ဆရာထပ်မရိုက်ခင်ကြတော့ financial sponsor ကကြတော့ဦးလေးရဲ့ sponsor ပေးမှာဆိုတော့အဲ့ဦးလေးရပေးမှာလဲဆိုတော့အဲ့ဒီဆိုတော့မိကုန်းတစ်ခုပဲခြားသေးတယ် you are contradicting your own answer တော့ပါလားဒါပြောတဲ့ဒါဖြေတဲ့အဖြေရှေ့မှာဖြေထားတဲ့အဖြေဝင်ဒါရင်နောက်ကဖြေထားတဲ့အဖြေကပြောင်းပြန်ဖြစ်နေတယ်အဲ့ဒီကြတာမန်လူတယောက်အနေနဲ့ဆရာရဲ့စိတ်ထဲမှာခုနငါမေးတော့ကြတော့တစ်မျိုးဖြေတယ်အခုကြတော့တစ်မျိုးဖြေတယ်ဒီလား that's not a good reaction from the visa officer impression ကလည်းအရေးကြီးတယ် so all these questions you got to be thoughtful and state the situation as it is အခြေအနေတိုင်းပြောပြရမယ်ဟုတ်ပါတယ်နော်အခြေအနေတိုင်းအတိအကျပြောပြဖို့လုပ်ပေးမယ်အဲ့ဒါတစ်ချက်ပြီးတော့ခုနကပြောဒုံးတီဖြေရာတွေကမကောင်းဘူးဒါရဲ့အင်္ဂလိပ်စာအဆင်ပြေမယ်ဖြေပုံဖြေနည်းကိုဆရာအခု feedback ပေးမှာဥပမာဆရာခုနမေးတယ်ဒါအင်္ဂလိပ်စာတော့တက်ချင်တာအင်္ဂလိပ်စာအရေးချင်းကောင်းခြင်းလို့ right အဲ့ဒါဆရာမေးလိုက်တယ်လေမြန်မာပြည်ရဲ့အကြောင်းတွေကြောင့်ဘာဖြစ်လို့လဲဥပမာမြန်မာပြည်မှာဆရာသာ knowledgeable visa officer ဆိုရင်မြန်မာပြည်မှာဒါပါတော့ဟို Wall Street လိုမျိုး international English language training school ရှိနေဆိုတာမျိုးဆရာသိထားမယ်အဲ့ဒီမှာတားအနေနဲ့ကပြောရဟာဘလို့ဆိုရင်ပိုကောင်းမလဲဆိုတာကိုပြောမယ်ပြီးမှဒီ recording ကိုတာပြန်ကြည့်ပြီးပြန်သုံးသပ်ဆရာခုပြောရဟာနဲ့တာဖြေရပြန်နိုင်ကြည့်ဘလို့ဆိုရင်ကောင်းမလဲဆိုရင် yes ရှိတယ် you need to acknowledge ဒီလားမရှိဘူးလို့ပြောရင်じゃလိန်နာရန်ကိုဖြစ်သွားပြီနိုင်ငံတနိုင်ငံမှာမရှိဘူးဆိုတာတော့မဖြစ်နိုင်ဘူးကွယ်ဒီလားရှိတယ်ဒါပေမဲ့ကျွန်တော်က life experience လိုမျိုးလိုချင်တာ I want like a great university experience that point student life studying in America while I improve my language or language skills အဲ့လိုဖြေပေးရမှာဘာလို့လဲဆိုဒီမှာသွားပြီးကျောင်းသွားတတ်တဲ့ experience နဲ့နိုင်ငံခြားမှာကျောင်းတက်တဲ့ experience ကမတူဘူးအဲ့ချိန်မှာဆရာတို့ဖြေပေးရမယ့်အဖြေကဒီမှာကျောင်းတက်တယ်ဆိုရင်တုံရင်းလို့ဖြစ်နေမယ်ဟိုမှာကျောင်းတက်တယ်ဆိုရင် life experience ရမယ်အဲ့ရတဲ့ life experience ကကြတော့ better life experience than here ဒီမှာထက်ဆိုင်ဟိုမှာရတဲ့ student life experience ကျောင်းသားဘဝကပိုပြီးကောင်းတယ်အဲ့ student life experience ကပိုကောင်းတဲ့အတွက်ကြောင့်မို့လို့ကျွန်တော်အနေနဲ့ကဘဝအတွက်ပြောင်းလဲကောင်းသောပြောင်းလဲအများကြီးဖြစ်မယ်လို့မျှော်လင့်ပါတယ်ဒီလားအဲ့ဒါအပြင်တော့ရှောက်ပြီးရွှီးကျင်သေးတယ်ဆိုရင်အင်္ဂလိပ်စကားကိုမြန်မြန်တိုးတက်ဖို့ဆိုရင်ကျွန်တော်အနေနဲ့အင်္ဂလိပ်စကားပြောတဲ့ပတ်ဝန်းကျင်မှာနေမှဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်မြန်မာပြည်မှာကျတော့အင်္ဂလိပ်စကားပြောတဲ့ပတ်ဝန်းကျင်အရင်နေပါတယ်ဟုတ်တယ်လေကျောင်းသွားနေတော့မှကျောင်းမှာအကုန်လုံးအင်္ဂလိပ်စကားပြောချင်မှပြောမယ်ဆိုလိုချင်တာ coffee ဆိုင်ကမိမကြီးဆိုအင်္ဂလိပ်စကားပြောချင်မှပြောမယ်ဟုတ်လားပန်ရှင်မိမကြီးဆိုအင်္ဂလိပ်စကားပြောချင်မှပြောမယ်ဟုတ်လားအဲ့လိုပဲဟိုခြံဆောင်လိုမျိုး sound security ဆိုအင်္ဂလိပ်စကားပြောချင်မှပြောမယ်ပြီးအိမ်ပြန်ရောက်လာပြီဆိုရင်လည်းကိုကအင်္ဂလိပ်စကားပြောရမှာမဟုတ်ဘူးနိုင်ငံခြားမှာသွားနေပြီဆိုရင်အင်္ဂလိပ်စကားပြောတဲ့ပတ်ဝန်းကျင်မှာကျွန်တော်မြုပ်နှံထားမယ်နေမယ်ပေါ့နော်ကျွန်တော်အဲ့လိုမျိုး I want to surround myself with English speaking people and I believe it will change my life in a better way and then my student life experience in the States will make me become a better person ပိုကောင်းတဲ့လူတစ်ယောက်ဖြစ်လာစေမယ်ဆိုတာမျိုးယုံကြည်ပါဆိုတာဘယ်လိုမျိုးတွေနဲ့ရွှေ့ရမှာအဲ့ဒါပြီးပြီဆိုရင်ဆရာကမေးလိုက်တဲ့မေးခွန်းထဲမှာပါသေးတယ် what is next ဟုတ်လားအဲ့တော့ဒါကနေ well ကျွန်တော်ကအင်္ဂလိပ်စာပြန်သင်ပါမြန်မာနိုင်ငံအတွက်ဆိုတာလိုမျိုး it's not believable ဒီလားအဲ့အဖြေကြီးကတိတ်ပြီးတော့မယုံရဘူးဘာလို့လဲဆိုတဲ့အချိန်ကျတော့ပြီးဆိုလည်းဖြေလိုက်မှအရင်သိသားတယ်အဲ့အဖြေကိုပိုကောင်းအောင်ဖြေမယ်ဆိုရင်ဒါအနေနဲ့ပြောနိုင်တာကြတော့so my life goals
ဒါမှမဟုတ်ရင် my lifelong plan is to become an English language teacher ကိုယ့်ရဲ့ဘဝရည်မှန်းချက်နဲ့စပြောရမယ် and you know in my country and I got this inspiration or I got this idea to go back to my country or the developing countries and to be English teachers there မြန်မာလိုတိကျပြောစရာမလိုဘူးကွယ်ဒီလားထိုင်းမှာလည်းအဲ့လိုနေစမ်းမျိုးလေးမှာဆိုရင်အင်္ဂလိပ်စာဆရာမလိုနေအရင်ပဲကမ္ဘောဒီးယားလာအိုအင်ဒိုနီးရှားပါလီပြောရမှာဆိုဖွံ့ဖြိုးဆဲနိုင်ငံတွေမှာအင်္ဂလိပ်စာဆရာလိုကိုလိုတယ်အဲ့ဒါကြောင့်လေဟိုဒီအဖြူတွေအများစုကတွားကြတာအဲ့ကိုတွားပြီးတော့ဟိုဘယ်လိုပြောရမလဲလောက်အားပေးလိုမျိုးကနေစပြီး6လတနေ့လောက်အဲ့မှာနေတဲ့လောက်အားပေးလို့တယ်အဲ့ဒီမှာ INGO တွေနဲ့ join နေဒါမှမဟုတ်ရင်ကျောင်းနေနဲ့ join နေဒါမှမဟုတ်ကိုယ့်ဘာကိုကျောင်းလုပ်တယ်ဆိုပြီးတော့ဖြစ်လာတာတော့ပေါ့လား and that is a noble cause အရင်ကိုမြင့်မြတ်တဲ့ခံယူချက်ဒီလားအဲ့တော့အဲ့လိုပြောလိုက်လို့ရမယ်ကျွန်တော်ရဲ့ဘဝရည်ရွယ်ချက်က my life goal is to become an English teacher and teach kids or children in the third world country that means in a developing nations such as Myanmar, Laos, Cambodia and Vietnam ပြီးလို့ရတယ်ဒါမှမဟုတ်ဆိုရင်လည်း to be English teacher in non-English speaking country ဒီလား so that's more believable အဲ့လိုဖြစ်ပို့ပြီးတော့ယုံကြည်ရတယ်ခုနကတည်းကမဟုတ်ကျွန်တော်မြန်မာကြီးတန်းပြန်ပြီးတော့ကျွန်တော်အင်္ဂလိပ်ဆရာလုပ်မှာဆိုရင် does it make sense ဆရာပြောတာသိရရှိလားနားလည်လားအဲ့ဆိုအဲ့လိုအဖြေကိုအဲ့လိုမျိုးတွေပြောင်းဖြေအဲ့ဒီကြရင်နည်းနည်းလေးကိုကကြီးကြီးကျယ်ကျယ်ဆက်ပြောခြင်းနဲ့ဆိုရင် well I got this inspiration from my former teacher you can use me as a reference so I'll tell you the story my former teacher who trained me GED and English language and who also gave me advice to study in Australia he studied in Australia for 7.5 years and he graduated with a master's degree and now he is back in Myanmar and working in education because he truly believes that there's a lot of work to do in education sector in Myanmar ဖြေလို့ရတယ်ဆရာကြီးရွေချက်အနေနဲ့အဲ့လိုမျိုးပြန်လာပြီးတော့ဆရာဆိုရင်လည်းလုပ်ခဲ့တာပဲဒါပေမဲ့ဆရာဆိုအဲ့ရွေချက်ကအရင်ကမရှိအောင်မရှိခဲ့ဘူးဒီလိုပဲဟိုမှာနေရင်းနဲ့မှဒီလိုမျိုးကိုယ်နိုင်ငံကိုပြန်ပြီးလုပ်ချင်တယ်ဆိုရင်ရွေချက်ကရှိလာတာထားပါတော့အဲ့တော့အဲ့လိုမျိုး reference ယူပြီးသုံးလိုက်ရင်ဘာဖြစ်လဲဆိုတဲ့အချိန်ကြတော့ဒါအနေနဲ့ဒီလိုမျိုး lifelong plan အနေနဲ့ပညာရေးထဲမှာအလုပ်လုပ်ချင်တယ်ဆိုတဲ့ရည်ရွယ်ချက်ရည်မှန်းချက်ကိုဆရာလုပ်တဲ့သူစီကနေ inspiration ရတယ်ဒီလားပြောချင်တာဆရာကိုကြည့်ပြီးခင်ဗျာအားကြပြီးတော့သူ့လိုဖြစ်ချင်လို့ကျွန်တော်ကကြတော့အင်္ဂလိပ်စာ teacher လုပ်ချင်တာပါဆိုတာလိုမျိုးဒါကတော့အချိန်ဒီပေါ်မူတည်ပြီးတော့ရွှေ့ရင်ရွှေ့လို့ရအောင်ပြောတာသဘောပေါက်လားမသိဘူးအဲ့တော့ခုဆရာလုပ်နေတဲ့အလုပ်ဆိုရင်မြန်မာပြည်မှာသာဟုတ်လို့လာနိုင်ငံခြားနေပြန်လာပြီးတော့ဆိုတာလိုမျိုးတွေတွေ့ကောင်းတွေ့လိမ့်မယ်ဒါပေမဲ့ဟိုကဆရာတငယ်ချင်းတွေအကုန်လုံးဆိုခုချိန်ကြီးမေးနေဘယ်တော့ပြန်လာမှလဲဆရာရဲ့ဆရာအဆင်ပြေလားဒီမှာအဆင်မပြေဘယ်တော့ပြန်လာမှလဲဆိုတာလိုမျိုးမေးနေသူတို့တွေကကြာဆရာဘာဖြစ်လဲဆိုရင်ဟိုနိုင်ငံခြားလူမျိုးမှာရေမှန်မီးမှန်အကုန်လုံးအဆင်ပြေနေတဲ့နေရာကြီးကိုစွန့်ပြီးတော့ဒီလိုမျိုးပြဿနာတွေ16000နဲ့နေရာမှာအလုပ်လုပ်နေဟာအရင်မြင့်မြတ်တဲ့ကိစ္စလို့ယူဆတယ်တော့ပေါ့လားဆိုအဲ့ဒီမှာအဲ့လိုမျိုးဟာကိုကျွန်တော်ကမြင်ပြီးတော့အနီးကပ်မြင်ပြီးတော့ inspiration ရပြီးကျွန်တော်လိုက်လုပ်ချင်ပါတယ်ကျွန်တော်ဆရာဖြစ်ချင်ပါတယ်ကျွန်တော်နဲ့အဲ့ဆရာနဲ့လည်း Winston ပေါ့နော်ကျွန်တော်နဲ့သူနဲ့လည်းခုချိန်ဒီ close connection ရှိပါတယ်သူပဲကျွန်တော်ကိုဒီလိုအကြံပေးခဲ့တာပါပြောလို့ရတယ်အဲ့ချိန်မှာကျွန်တော်လည်းအရန်ကိုပညာသင်ခြင်းစိတ်တွေဖြစ်လာပြီးတော့နိုင်ငံခြား motivation ရတာပါတော့ပေါ့လားနိုင်ငံခြားကိုရောက်ပြီးသားသူကပြန်လာပြီးအချိန်ကျမှအဲ့လူနဲ့အနီးကပ်နေပြီးတော့မှအဲ့လူစီကနေ inspiration တွေရတယ်လိုက်လုပ်ချင်လာတယ်ဆိုတာမျိုးဖြေလို့ရတယ်တော့ပေါ့လားနားလည်မယ်နော်အဲ့မှာဆရာပြီးအဲ့မေးခွန်းထပ်ပြီး frame လုပ်ပြီးတော့ထပ်မေးလိုက်ပြီးတော့တမအင်္ဂလိပ်စာဆရာလုပ်ပြီးမြန်မာပြည်တန်းပြန်မယ်ဆိုပြီးစားအဲ့ဒါပြီးဆရာမေးခွန်းထပ်ပြီး frame လုပ်လိုက်မိခုအင်္ဂလိပ်စာကျောင်းတက်ပြီးရင်ပါဆက်လုပ်မှာတန်းဖြည့်ဖြည့်ဆရာတန်းလုပ်မှာဆိုပြီးပြောတယ်ဟုတ်လားမသိဆရာမမေး class
ဆရာတန်းလုံးမှာဆိုပြောတာထက်ဆိုင်ရင်ခုနကကိုဖြေထားတဲ့မိစ္ဆာဆရာဖြစ်ချင်တယ်ဆိုတဲ့ဟာကိုမီးပြီးတော့ပြန်ပြောအောင် well ကျွန်တော်အင်္ဂလိပ်စာဆရာဖြစ်ချင်တယ်အဲ့လိုအင်္ဂလိပ်စာဆရာဖြစ်ချင်တဲ့အချိန်မှာကျွန်တော်အတွက်ကကြတော့ပညာရေးနဲ့ပတ်သက်တာသင်ရအောင်မယ်အဲ့တော့ကျွန်တော်အနေနဲ့ဒီအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ဒီ college မှာ our semester နှစ်ခုတက်ပြီးပြီတက်ပြီးပြီဆိုရင်ကျွန်တော်ဘာဖြစ်ချင်လဲဆိုရင်ဆရာဖြစ်အောင်လို့ education degree တခုယူရအောင်မယ် qualification ဒီလား I would like to not in I'll take care of it. I would like to get a qualification to be an educator. I would like to obtain a qualification or a degree that will help me build towards my career plan. My career plan ဖြစ်တဲ့ဆရာပြန်လုပ်ချင်တဲ့ဆိုရဲဟာပေါ်မူတည်ပြီးတော့ဦးတည်သွားမယ်လမ်းကြောင်းအရာ qualification တခုယူချင်ပါတယ်ဟောပါဘယ်လိုပြောလိုက်တော့ okay သူက college မှာနှစ်တက်မယ်ဒါမှတစ်နှစ်တက်မယ် semester တစ်ခုတက်ပြီးရင်ပွဲဆက်တက်မယ်ပွဲဆက်တက်ပြီးရင်ခုနသူရဲ့ပြောတဲ့ lifelong goals ဖြစ်တဲ့ဆရာပြန်လုပ်မယ် developing country တွေမှာဆရာပြန်လုပ်မယ်ဆိုတာက believable ယုံကြည်လို့ရတယ် make sense ဟုတ်ပြီနော်ဆိုတော့ဒါဆရာခုဒီပထမပိုင်းမှာ feedback ပေးတာဘာသာစကားအနေနဲ့ဒါပြောသွားတဲ့ဟာဒီက feedback ပေးတာပြီးတော့ sorry ဘာသာစကားအနေနဲ့မဟုတ်အဲ့ဒီဘာသာစကားကိုအသုံးချပြီးဒါဖြည့်သွားတဲ့ delivery ကို feedback ပေးတာအဲ့ချိန်မှာဒါမသိရဟာတွေပါကောင်းပါလာလိမ့်မယ်အဲ့လိုမျိုးဟာတွေကြရင် on the spot ဖြည့်တတ်ဖို့လိုမယ်ဟုတ်ပြီနော် on the spot ဆိုတာချက်ချင်းပြန်ဖြည့်ရမယ်ဒါပေမဲ့တွေးဖို့အချိန်သိမ့်မရဘူးတွေးဖို့အချိန်က15စက္ကန့်20လောက်ပဲရရအဲ့လိုမျိုးဖြည့်ရတဲ့မိကုန်းတွေပါလာရင်ကြတော့ဘာဖြစ်လဲဆိုရင် you gotta make it as believable as possible ယုံကြည်နိုင်လောက်အောင်ထိကိုတတ်နိုင်သမျှကြိုးစားရမှာ make sense အဲ့ချိန်မှာခုနကတော့ဒါအဲ့လိုလေးဒုံးတီ stress ဖြစ်လို့ပဲဖြစ်ဖြစ်လိုချင်စိတ်ဖြစ်လို့ပဲဖြစ်ဖြစ်ရတဲ့ဆိုင်ရင် relax just relax not much better ခုနကတော့လိုဖြစ်ပြီးအရင်က tense ဖြစ်နေ now relax and you can even breathe ပြီးပြီဆိုရင် you can be honest like I have never thought of it ဒါမှမဟုတ်ရင် it never occurred to my mind that's a good question I am not sure ကြိုးပြီးစကားခံလို့ရမယ်ဒါပေမဲ့ but I think ထင်တာပြောအဲ့လိုစကားလေးတွေခံတာကိုတခါမှမတွေ့ဘူးတဲ့ဟာဆိုရင်စကားလေးအဲ့လိုခံလိုက်ခြင်းကဘာဖြစ်လဲဆိုရင်သူနေရဲ့မိန်းကကိုတခါမှမတွေ့ဘူးကိုကခုချိန်မှာ on the spot ချက်ချင်းဖြေရမယ်ဆိုတာလိုမျိုးဖြစ်နေမှာဟုတ်ပါတယ်နော်နားလည်နော်နောက်တစ်ခုကဘာလဲဆိုရင်က long term တွေပါအရင်ကိုမေးလွန်းနိုင်မယ်ဒီလားဆရာခုနမေးတဲ့မေးခွန်းကိုပဲပြန်ကြည့်မယ်ဆိုရင်ဘာတက်မှာလဲအင်္ဂလိပ်စာပြီးရင်တက်ပြီးပြန်มาလားပြန်မယ်ပြီးရင်အဲ့ချားတွေကဖြစ်တယ်ဝဲရရင်ရော college ပြီးရင်ရောဘာလုပ်မှာလဲမေးတယ်အဲ့ဒါပြီးရင်ထပ်ပြီးရရှိမေးတော့အဲ့တော့ third world countries တွေသွားမယ်ဒီ developing countries တွေကိုသွားပြီးတော့လုံမှာတေးကြရဲ့လားဘယ်နိုင်ငံသွားမှာလဲဆိုတာလည်းပြောသူကမေးလိမ့်မယ်တိုင်းခုနဖြေဖို့မေးရဆိုရင်အဲ့လိုတွေမေးလာခဲ့ရင်တားအနေနဲ့ဒုံးတီဖြေစရာမလိုခုနဆရာပြောလို့ကျွန်တော်မြန်မာပြည်ပြန်သွားမှာမြန်မာပြည်မှာပြန်ပြီးတော့ကိုယ်နိုင်ငံကောင်းကျိုးပြုမှာဆိုရင် noble cost တော့ဟုတ်တယ်မြင့်မြတ်တဲ့ခံယူချက်တော့ဟုတ်တယ်ဒါပေမဲ့ not that believable အဲ့လိုကြရင်အဖြေကဘယ်လိုဖြစ်တင်လဲဆိုရင် well I will see where my life takes me to I will see where my life takes me to because it's too early to say ပြောဖို့အရင်စောလွန်သေးတယ် but I have a few ideas in my mind I have a few ideas in my mind about where I will be going
ဘယ်သွားမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်မှာတွေးထားတဲ့ဟာတချို့တော့ရှိတယ် the most likely I will be back to Myanmar, or I'm also interested in exploring Thailand, the regional Thailand area, not the Bangkok, not the city, but the regional area where there are lots of needs for qualified teachers. Or perhaps I was told by a friend that English language teachers are much needed in Bali, Indonesia, or Laos. သဘောပေါက်လားအဲ့ဒီမှာဒါ Chinese descent လိုမျိုးဖြစ်တယ်ဆိုရင် maybe I could go to remote area in China ဘယ်သူမှရိုက်မစစ်ဘူးဘယ်သူမှလည်းတော့အဲ့ချိန်လိုက်မကြည့်ဘူးသဘောပေါက်လားဒါခုပြောတဲ့ဒီမိကုန်းနဲ့ဒီအဖြေထဲမှာပါတယ်မြန်မာပြည်မှာပဲနေလားဘန်ကောက်မှာပဲနေလားထိုင်းလန်နေလားလာအိုကမ္ဘောဒီးယားအင်ဒိုနီးရှားဘယ်မှာနေလဲဘယ်သူမှလိုက်မစစ်ဘူးအဲ့ချိန်မှာဒါအနေနဲ့ဒုံးတီကျွန်တော်မြန်မာပြည်ပဲပြန်လာမှာမယုံလိုက်ကြည့်ဆိုတာလို့ပြောရင် you get the point right အဲ့ကြခုနကဘယ်လိုယုံကြည်အောင်ပြောမှာကျွန်တော်မှတွေးထားတဲ့ဟာတော့ရှိတယ် plan A မြန်မာ plan B regional Thailand area C Bali Indonesia that makes it more believable ပိုပြီးယုံကြည်ရတယ် then let's take a break and တနားရီလောက်အခုတနားရီလောက်ဆရာခုပြောတဲ့ဟာတွေကိုဒါသိချာလေးတွေးကြည့်သိချာလေးပြန်သုံးသပ်ချရေးခြင်းနဲ့ဆိုရင်လည်းရေး notes အဖြစ်နဲ့နော်ခဏနေဒီ recording ရပြီဆိုရင်လည်းချက်ချင်းပြန်ပြီးတော့ download လုပ်ပြီးတော့ခွင့်ပေးထားမယ်ပြန်ပြီးတော့ကြည့်ပြန်ပြီးတော့ notes ထုတ်ပြန်သုံးသပ်ဆရာတို့ we will have about 2 hours ဟုတ်ပြီနော်2နာရီလောက်ချိန်ရသေးတယ်ပြီးတော့ဆရာတို့ပြင်သွားမှာဆိုတော့2နာရီလောက်ချိန်ရသေးတယ်ဆိုတော့အဲ့ဒါလေးကိုပြန်တွေးပြီးရင် maybe in about like 60 minutes we can do the second round Is that informative? Is that insightful? Now give me 300. I'm just kidding. All right. So let's adjourn the meeting. All right. No, focus on you. Get the camera. Yep. Yep, you don't turn this off accidentally. Yabi. So the focus is on you, not on me. As if you are practicing in an actual interview. How we know? So the call practice my look and any feedback page and analysis. Be mindful of your body language as well. Kuna be the feedback your voice projection is not, it doesn't sound confident. Dila. Who's here building how the mu choose your jana? Kuna that very saying, yeah, sure, I like it. No, I want to go. I will go back. Hello, Shady. Hello, Mahogany. Or done at the yard. Choose man GB if you want, who's here be a feedback to GB, man GB or if you POG. Okay, so let's set your mood. Are we not? Set your mood, set your mindset. So imagine now you're walking into the office. I'm the visa officer. Act like it. Hi, have a seat. Good morning. Good morning. How are you today? So far, so good. So far, so good. That's good. So, what's your name? Well, Swan. Okay. So, can I call you Swan? Yes. All right. So, can I have your documents, please? There we go. All right. So you like to study language in the States.
So why did you choose the United States of America? Well, after analyzing and considering all of the pros and cons, I decided to choose America because it's literally the best option for me. Like, can you explain further? Like, what do you Well- mean by considering all pros and cons? Well, I'm going with Knoxville because the city is that they don't have a lot of population, a large population, or it's only 100K. So it's the first pro, and the cost is completely affordable for me. All right, so the population and the financial thing. And then so those two are the best option for you? Yes. Okay. So why do you want to study at the University of Tennessee? Well, I found research on the internet about the University of Tennessee, and the programs they offer are completely fit for me. Like, by what do you mean by fit for you? Well, I'm gonna have to learn with a lot of international students, so I'm gonna be able to communicate with, and I'm gonna be aware of a lot of accents from all around the world. Okay. So which program did you choose to study at the University of Tennessee? Well, it's an intensive English class because I would like to improve my English, and I would like to have a lot of experience, a lot of great experience and knowledge about American culture. Oh, so what is your understanding of American culture? Well, I would like to have experience and knowledge. Currently, I don't have any of it, to be honest. Okay. So do you have any relative in the United States? Yes, I have my uncle who lives in LA. Okay, why don't you study, like, why don't you live in LA? Why don't you choose a university in LA? Or around the, in California? Well, the University of Tennessee is somewhere else I would like to go, and not the person the course they offer common fit for like I said. Okay. So how close are you with your uncle? Sorry. How close are you with your uncle? Well, we just normal family, normal, just normal, like any other family members. Okay. Do you really close with him? Well, not too close. Well, No. if I have to reach 1 to 10, well, it will be 6 out of 10. Okay, 6 out of 10. But like you said, your uncle is partially sponsoring you for your education expenses here. Is how plausible is it that your uncle will stop sponsoring you? Well, I have two sponsors, my aunt and my uncle. They are paying my living expenses and all the tuition fees. Okay, tell me more about your aunt. What about her? Well, she's a nurse and she's from Australia. She's working in Royal Prince Alfred Hospital in Sydney. Oh, awesome. How long has she been in Australia for? Well, I think it's more than a decade. More than a decade. Good. So she got a settled life in Australia. Yes. Do you plan to move to Australia after your studies? Well, I think it's a little bit early to say that. I'm gonna have to go when my life go. So my lifelong plan is like this. After graduation, I want to pursue my career as an English teacher, especially in non-English speaking country, such as my home country, or maybe some of Thailand, or Macau, Hong Kong, or Thailand. They need a lot of qualified English teachers. Okay. And so I've why don't you choose why did you choose America over Australia? Well, because I would like to stand by my own legs and I would like to have a lot of experience. American culture, I think, is clearly influenced the whole world. Okay. So what is your plan? You're gonna study at the University of Tennessee first, and then what are the steps in your plan? Well, I think after graduation, I'm gonna need to have a master degree in English because teaching as an English teacher needs a lot of experience. Okay. And how do you plan to get those experiences? Well, imagine you're learning French in France and you're learning French in the United States. Your whole life will become very different because if you're living in France, you're gonna have to speak French for the whole time. But in the United States, you're not gonna need it. Okay.
All right, so I think that will be it, and we'll get back to you soon. Thank you for your time. Thank you. Okay. ဆရာကfeedback ပေးမယ်ခုန audio ခုန practice round 2အတွက်ကို feedback ပေးမယ် so အဓိကကဘယ်လိုပြောရမလဲအဓိကကဘာအတွက်လိုနေတာပါလဲဆိုရင်နည်းနည်းလေးဒီကိုယ့်ရဲ့ feeling နဲ့ကိုယ့်ရဲ့ mood ကိုပြင်ပြီးတဲ့ချိန်ကြတော့ you need to be more convincing စကားပြောတဲ့အချိန်မှာwell ဆိုတာနဲ့စနေတာကြီးကိုဖြုတ်စေချင်တယ် I know it's become your habit စကားပြောရင်လည်းဒါ well ဆိုပြီးတော့ well နဲ့ပဲစတာများနေ well နဲ့စရဲဆိုရင်အရွယ်ချက်နဲ့ well နဲ့စရဲဆိုရင်အဓိပ္ပာယ်အဲ့လိုနည်းနည်းလေး annoyance ဖြစ်နေတဲ့အဓိပ္ပာယ်လိုမျိုးပေါ့ well you know ဒါအဲ့လိုပါဒီလားအဓိပ္ပာယ်တစ်မျိုးပါနေတယ်လေလံထုံးမှာဆိုတော့ you're a student you gotta act like a student who is like eager to explore life in America America မှာနေမဲ့ဘဝအကြောင်းတက်မဲ့ဒီ student life ကို explore လုပ်ဖို့အတွက်ကိုစိတ်အားထက်သန်နေရတယ်ဆိုတာမျိုးဖြစ်ရမယ် make sense နောက်တစ်ခုကကြတော့စကားပြောပြီဆိုရင်တွေးဖို့အချိန်ကိုယူဒီ Western society လို့ပဲပြောမလား America လိုမျိုး English speaking countries တော်တော်များများမှာရဲ့ဒီလူတွေနဲ့ဆက်ဆံတဲ့အခါမှာတွေးပြီးတော့မှပြောတာကပို့ပြီးတော့ဖြစ်တဲ့ဟာလိုမျိုးခုနဒီလေ့ကျင့်တဲ့အခါမှာဆိုရင်ဒါအနေနဲ့ကချက်ချင်းကိုတုံ့ပြန်တဲ့ဟာလိုမျိုးရှိတယ်ဆရာမေးတာတော့မပြီးသေးဘူးဝုန်းဆိုပြီးချက်ချင်းဖြေလိုက်တယ်အဲ့ဒီအချင်းကိုနည်းနည်းလေးပြင်နေချင်တာနှစ်ချက်ရှိပြီเนาะ well ဆိုပြီးပြောတဲ့ဟာကိုပြင်မယ်ပြီးရင်ဝုန်းဆိုပြီးချက်ချင်းတန်းဖြေတာကိုပြင်မယ်ဥပမာဆရာမေးလိုက်ပြီး well so you have your aunt in Australia why did you choose America over Australia ဆိုရင်ဒါချက်ချင်းကြီးဖြေလိုက်တယ်စကားလေးခံပြီးတော့ that's a good question I chose America over Australia because I would like to be independent obviously I could have chosen to stay with my uncle in California but I chose to study at the University of Tennessee away from my uncle because I would like to stand up for myself I would like to be independent. Of course, I will be financially dependent on them, but as I study and I will get it when I get more experience and I can be independent financially and physically. တော့ဘာလဲမသိတွေးပြီးမှဖြေတာ thoughtful answer အဲ့လိုမှမဟုတ်ဘဲနဲ့ yeah because I want to be myself that's not the right answer you need to share your thoughts and share your justification on the answer you gave to the visa officer ဘာလို့ဒီ action ယူတယ်လဲဘာလို့ဒီဆုံးဖြတ်ချက်ချတယ်လဲဘာလို့ဒီမှာကြောင်းတက်ဖို့ရွေးတယ်လဲဆိုတဲ့ဟာလိုမျိုးနောက်ကနေ justification ပေးရမှာတော့ဘာလဲမသိ justification ပေးရမှာအဲ့တော့နှစ်ချက် well ဆိုပြီးပြောနေတဲ့ဟာကိုတက်နိုင်သမျှပြင်မယ်ပြီးခုနပြောသလိုစကားပြောတဲ့အခါမှာဖြည်းဖြည်းမှန်မှန်ပြောဖို့လိုမယ်လူမပြောနဲ့ဖြတ်မပြောနဲ့ it shows that you are nervous it also shows that you are speaking too fast to cover up something which means you're not quite honest တော့ဘာလဲလူတွေစကားပြောမြန်နေတက်ရှူရမြန်နေစကားပြောရင် nervous တွေဖြစ်နေရဆိုတာကတခုခုကို hide လုပ်စရာရှိလို့တခုခုကိုဖုံးကွယ်စရာရှိလို့အဲ့ဒီပဲတော့ရောက်စီတယ်။စကားပြောပြီဆိုရင်ကိုကခုဆရာပြောနေတယ်လို့တစ်ချက်ချင်းချက်ကြလက်ကြပြီးမြင်ပြောတတ်ဖို့လိုမယ်။ပြီးရင်ကိုရွေးချယ်တဲ့အဖြေကိုခုနလေးရှေ့မှာလည်းပြောသလိုပဲကိုကအဖြေအမတွေးထားသေးဘူးဆိုရင် I haven't really thought about it but this is what I think on the spot ချက်ချင်းဖြေရမယ့်ဟာတွေဆိုရင်နားလည်မယ်နော်တော့ပါမယ်နော်
ဟုတ်ပြီနော်နောက်တစ်ပြချက်ကဘာလဲဆိုရင် try to be charming charm ဆိုတာဒီလား charm လို့တယ်ဆိုပါလေ ဒီကပေါ်ကြည့်ရ easy ဖြစ်တယ် နှစ်လိုဝယ်ကောင်းတာဆွဲဆောင်မှုရှိတာဟုတ်လားအဲ့ချိန်မှာကိုက visa office ကိုသွားပြီးတော့ visa သွားဖြည့်ချင်ကြရင် good son yes I like to study အဲ့တိုင်က is there's no charm visa office အားလုံးကလည်းမျက်မှောင်ကျုပ်သွားလိမ့်မယ်အဲ့ကြတော့ smile ကပြုံးပြုံးလေးနေ hi officer how are you doing ပြန်မေးခုနဆရာဆွတ်စာချင်းမှာဆိုရင်လည်းဆရာပြောတယ်တော့ဟိုကနေဝင်လာတဲ့ပုံစံလိုမျိုးလို့ and then talk to me as if you are talking to a visa officer ဟုတ်လားအဲ့ချိန်မှာတာရောက်လာပြီးအချိန်ကျတော့ဝုန်းဆိုကောက်ထိုင်ချလိုက်တယ်ဒါ social skill ဘိုင်းအောင်ရောက်လာပြီခုနပြော charming ဖြစ်တယ်ဆိုတော့ social skill ဘိုင်းကနေဆိုရင်ဥမာရောက်လာတယ် if I were you I would be like may I come in knock knock တကားခောက်ပြီးတော့သူကနေဝင်လာလို့ရတယ်ဆိုရင် may I have a seat ထိုင်လို့ရမလားခွင့်တောင်းတာဘောပေါက်လားခွင့်တောင်းရင်လည်း may I have a seat ဒီဘက်ကလူက sure have a seat ဆိုတာမျိုးပြောလာလိမ့်မယ်အဲ့မှာပြီးရင်ကျတော့ good afternoon officer သူနှုတ်ဆက်တာကိုစောင့်ရင်စောင့်သူမနှုတ်ဆက်ဘူးသူအဲ့လိုကို check လုပ်နေဆိုရင် good afternoon officer နာမည် good morning officer ကိုကစပြီးတော့ဦးဆောင်တယ်အဲ့ချိန်မှာစကားဝိုင်းမှာဆရာဒီ ESR တန်းနေမှာတင်တဲ့အချိန်မှာစကားဝိုင်းမှာ conversation dynamic ဆိုတာရှိတယ်စကားပြောတဲ့အချိန်မှာသူနဲ့ကိုနဲ့စကားပြောနေတဲ့အချိန်မှာဒီစကားဝိုင်းကိုဘယ်သူကဦးဆောင်နေလဲဆိုတာလည်းပြောအဲ့ကိုကကျောင်းသူကျောင်းသားဖြစ်နေကိုကတက်ကြွရတယ်ဆိုရင်ကိုကဦးဆောင်လို့ရတယ်ခုနပြောလို့လေ hi officer good afternoon သူကပြန်ပြောရင်းနဲ့သူကဦးဆောင်နေပြီဆိုရင်ကိုကနားထောင်ပြီးပြီဆိုရင်ကိုကပြန်ဦးဆောင်ရမယ်အလဲရောက်ပြီဆိုရင်ခုနပြောလို့ thoughtful answers ပြန်ပေးဒီချာလေးတွေးပြီးတော့အဲ့ဒီမှာအဓိကခုနလည်းပြော yes of course I love it oh that's great so my dream is အတန်ထားနဲ့ဟိုပြောတဲ့အချိန်မှာဝိုင်းဆိုင်တကယ် feel ဖြစ်ပြီးတော့ပြောတာဆရာ communication skills တွေ Australia မှာပြန်တင်ပေးခဲ့ရဆိုတာတွေအဲ့ဒါပဲလူတစ်ဖက်သားနဲ့စကားပြောပြီးဆိုရင် people can feel your energy people can feel your moods and emotion အဲ့ဒီမှာ see you're talking about your dreams right ဒီမဲ့ဒီအကြောင်းပြောနေတယ်ဒါပေမဲ့yeah my dream is to be a teacher and I like to teach အဲ့လိုပြောနေမျက်နှာရရှုပ်မဲ့တယ်ဒါမျက်နှာရခက်ထန်ထန်ဖြစ်နေတယ်You're not really happy to talk about your dreams ဆိုတာမျိုးဖြစ်နေတယ်။သိပဲရှိလား။တတိယအချက်။အဲ charming ဖြစ်ဖို့အတွက်ဆိုရင်ဒီကကိုယ့်ရဲ့ emotion ကိုယ့်ရဲ့ mood ကအရေးကြီးတဲ့စကားပြောတဲ့အချိန်မှာဒီလား။အဲချိန်မှာကိုကစကားပြောရင်ဆို nervous ကဖြစ်မှာပဲ။ကိုကစကားပြောရရင် anxious ကဖြစ်မှာပဲ။ကိုကစကားပြောရင် stress ကတော့ဖြစ်မှာပဲ။ And to overcome these all you have to do is practice again and again and again and again မှန်ကြည့်ပြီးမနက် practice ညနေ practice video ပြန်ကြည့်ဆရာပေးတဲ့ feedback တွေကိုခုပြန်ကြည့်ထပ်ပြီး practice ပြုံးလေးပြောတာဟုတ်ကြည့် that'll make you charming အဲ့ဒီကြရင်ခုနပြောတဲ့ဟာကိုဆရာခုပြောပြမယ်ဆိုရင် yeah officer my dream is to become an English language teacher so I believe this is the first step towards it If I like to teach English, definitely I need to learn English first. And you know, my ambition to be an English teacher, I got this inspiration from my life experiences because, you know, I see kids who are illiterate and I see kids around in my neighborhood. They are like, they can't even speak English and they are missing out a lot of good opportunities. And so I really like to be English teacher so that I could teach kids like them. The what about the articulate we teach our a great yara, but when you clear jama, but when you clear some that put you not in Beijing. But look in Beijing, so in, Sapio were changing her English got that be so in, like English got English got Pionia, Pina, ye pare.
နီးပညာခေဘာညာရှောက်ရွှေ့လို့ရတယ်ကောင်းတဲ့ပေါ်လာတဲ့ဟာဒါပေမဲ့ there must be a reason အဲ့ reason ကိုဘယ်လိုခေါ်လဲဆိုရင် that is the drive ဒါကို motivation ပေးပြီးတော့ that the motivation the drive to keep you get up every morning ဒီလားဆရာတို့ interview တွေအလုပ် interview တွေပိုင်း maybe ဆိုရင်what drives you to get up every day ဆိုရင်မေကွန်အဲ့လိုမျိုးမေကွန်ပါတဲ့နေ့တိုင်းမင်းဘာလို့မင်းကိုအိယာထားစီတာပါလဲဆိုတာလိုမျိုးဆိုလိုချင်တာကကိုယ့်ရဲ့ motivation ကိုမေးတာ now you want to be English teacher what is your motivation ဒီလားတာခဏမေးရဆရာတော်မေးခွန်းတွေပို့ခံနေသလားဆိုရင် well I'm just preparing you right ဆရာဒီလိုမျိုးခက်တဲ့မေးခွန်းတွေမေးရင်ဘယ်လိုပြန်ဖြေမလဲဆိုတော့လေ့ကျင့်စေချင်တာဒီတိုင်းနေပါလာမယ်လို့မပြောဘူး you don't need to be nervous ဒါပေမဲ့ you need to be prepared အဲ့တော့အခု charming ဖြစ်ဖို့ပြန်ပြောမယ်ဆိုနံပါတ်3ချက်က charming ဖြစ်ဖို့ဆိုရင်ကိုယ့်ရဲ့ mood ကောင်းနေဖို့လိုတယ်ပြီးရင်ပြုံးနေမျောလင်းချက်အပြည့်နဲ့စိတ်လှုပ်ရှားမှုအပြည့်နဲ့ပြောတာဆိုတာလိုမျိုးဖြစ်ရမယ် and you do that Yes. okay ဆိုတော့ပြုံးနဲ့လုံးဝကိုယ့်ကိုအားပေးကိုယ့်ကိုယုံကြည်မှုထားပြီးတော့ပြောအဲ့ချိန်မှာမသိတဲ့ဟာတွေမကြားဘူးတဲ့ဟာတွေမေးလာတယ် point out the obvious I have never heard of it I have never thought of it မကြားခဲ့ဘူးပြီးအဲ့ချိန်မှာကိုသိတဲ့ဟာကိုယုတ်တိအရှိဆုံးထင်တဲ့ဟာကိုဖြေဟောပါတယ်နော်နားလည်နော်ခုနဖြေရသားဖြေမှာဆိုရင်တော်တော်ကြီးတော့တိုးတက်လာတယ်ပထမတစ်ခေါက်ကတည်းဆိုင်ဒါပေမဲ့အဲ့ justification ဘိုင်းမှာအားနေနေသေးတယ်ဥပမာခုနပြောရင်အတော်နဲ့ဘာလို့မနေပဲနဲ့ state ကိုလာတယ်လဲဆိုတာလိုမျိုးတော့ပါတယ်နော် okay so all right round 3 Samuel ကြာဘယ်လိုပြန်ပြီးတော့လည်းမလို့လာဖြေဥစ္စာနဲ့စင်ပြီးတော့ ခုနဆရာဖြေပြရတာလိုမျိုးဆိုအဆင်ပြေလေကိုက independent ဖြစ်ချင်တာအဲ့ဒီမှာဟိုသူတို့ America ကိုမြောက်ပြီးပြောချင်တယ်ဆိုရင်တော့မပြောလိုက်ပါ I really love it when I see these teenagers in America in Hollywood movies they are independent they work hard I want to live like them I want to be an active member of community ရှောက်ပြောလို့ရတယ်တော့ပါလားAustralia မှာဘာလို့နေလဲဆိုရင်ကြတော့ပညာရေးရရှင်တယ်ဆိုရင်အမေရိကပိုသားလို့ဆိုတာလိုမျိုးဒီလားမြောက်ပြောလိုက်တဲ့သဘောပဲကွာ Australia လည်းပညာရေးရကောင်းတယ်ဆိုတော့ကျွန်တော်ကြားတယ်ဒါပေမဲ့ကျွန်တော် research ပို့လုပ်တဲ့အခါမှာအမေရိကပညာရေးရပို့ပြီးတော့ရှေ့ရောက်တယ်ပို့ပြီးတော့ကောင်းတယ်ဒါကြောင့်မလို့ကျွန်တော်အမေရိကကိုလာနေတာဒါဆိုရင်အဖြေတစ်ခုရမယ်နောက်ထပ်အဖြေတစ်ခုကဘာလဲဆိုရင် well America is a diverse country very diverse and very futuristic ရှောက်ပြောပါသီလားကိုယ်စိတ်ထဲမှာဒါပေမဲ့ make it believable ကောင်းတဲ့ပေါ်တော့ရှောက်ပြော America Australia တဲ့ပိုကောင်းတယ် America ရဲ့ culture ကိုပိုကြိုက်တယ် America မှာပိုပြီးလွတ်လပ်တယ်အဲ့လိုမျိုးပေါ့နော် America မှာ human rights လူသားချင်းပိုစာနာတယ်အဲ့ဒီမှာအဲ့ culture ကိုကျွန်တော်သဘောကျလို့ America ရဲ့ culture ကိုကျွန်တော်ဘဝဒီ Ace ကနေ Y ထိတော့တွင်မှာကျွန်တော် America ရဲ့ culture ကို experience ရချင်တာဟုတ်ပါလားနားလည်မယ်နော်ဆိုတော့အဲ့ဒီမိကွန်းတက်ကကြ there's no right answer ဘာလို့ US ဘာလို့ Aussie မဟုတ်လဲဆိုတာကြတော့ no right answer most logical answer ပဲဖြစ်မှာအဲ့မှာ most logical answer ကိုပေးနိုင်မှုကြတော့ဒါဖြေတဲ့ interview မှာဖြေတဲ့မိကွန်းတွေအကုန်လုံးနဲ့ဆိုင်တယ်ဒီလားဒါဖြေအဲ့တော့ဘာဥပမာပေးရမလဲဒါဖြေ interview မှာကြတော့အတော်နဲ့ပိုရင်းနှီးပါတယ်မှတ်မိလားဆရာအရင်မေးလိုက်တာလေဦးလေးနဲ့ရင်းနှီးရလားဆိုတာလည်းမေးလိုက်တယ်ကွာအဲ့မှာအတော်နဲ့အရင်ရင်းနှီးပါတယ်ဒါပေမဲ့ Australia ကိုသွား America ကိုလာဆိုရင် question mark why အတော်ကပိုချစ်တယ်အတော်ကပိုရင်းနှီးရပြောပြီးတော့စီမသွားဘူးဘာလို့လဲအဲ့မှာဦးလေးကိုလည်းမေးတဲ့အချိန်တိုင်းဒါဖြေတာnormal အဲ့လိုမျိုးကြီး is a bad answer I'm not saying it's a wrong answer not it's a bad answer ထားပါအဲ့ပြီးမှခဏဒီမှာအဲ့ဒါဆက်ပြောမယ်အဲ့တော့ခုနကပြောလို့အဖြစ်အဖြေမှာကြတော့အတော်ရင်းနှီးရဲ့ဦးလေးကိုမရင်းနှီးဘူးဒါပေမဲ့အတော်ရှိရဲ့စီမတော်ဦးလေးစီလာတယ်ဘာကြောင့်လဲအဲ့ဒါလည်းခုနကပြောတဲ့ US ကိုဆိုတာအဲ့လိုမျိုးရဲ့မေးခွန်းတွေကချိတ်ဆက်ပြီးမှဖြေရမှာ
အဲ့တော့စိတ်ကူးရမမြင်အောင်ကြည့်လိုက်လေဒါဒီ interview မှာဆိုရင် dot အပြောက်လေးစဝိုင်းပုံစံနဲ့မှာအပြောက်လေး၄၅အပြောက်လေး14 5ခုလောက်ရှိရစိတ်ကူးရင်ကြည့်လိုက်အဲ့အပြောက်လေးတစ်ခုစီကိုဒါအယောင်ချင်ရတယ်လို့မျိုးစိတ်ကူးရင်ကြည့်လိုက်အဲ့မှာအဲ့အပြောက်တွေကတစ်ခုနဲ့တစ်ခုဆက်ဆက်နေမှာဒါရှေ့ရဖြေထားတဲ့အဖြေနဲ့နောက်ကဖြေထားတဲ့အဖြေက contradict ဖြစ်နေလို့မရဘူးစန့်ကျင်နေလို့မရဘူးအဲ့လိုစန့်ကျင်နေရဆိုရင်ဒါကတိတ်နေတာဖြစ်သွားပြီ That's what I mean by make it believable ခုနကပြောဦးလေးမိကုန်းလိုမျိုးဦးလေးနဲ့ပတ်သက်ပြီးတော့ close ဖြစ်လားဆိုတာဘာလို့လဲဆိုတော့ဆရာအိုင်မင်းကိုမေးလိုက်တဲ့ရည်ရွယ်ချက်ကဒါရဲ့ဦးလေးက sponsor ပေးမှာလို့ပြောရလေ right so you must have a good relationship with your uncle that's what I would expect as an officer ဦးလေးလုပ်တဲ့လူကပတ်စံပေးမယ်နဲ့ပြောပြီးရင်ဦးလေးနဲ့မရင်းနှီးဘူးဆိုရင် how can I be sure your uncle is going to sponsor you for the rest of your study တော့ပါလားအဲ့ဒီမှာမြန်မာမှုပြုပြီးပြောမယ်ဆိုရင်တော့အဖေနဲ့ဦးလေးနဲ့ကဖေးဘက်ကလားအမေဘက်ကလားအမေဘက်ကနေပဲเนาะဆိုအမေရဲ့အကိုမို့လို့အမေရဲ့မောင်မို့လို့ပေးမှာဆိုရင် not a valid response တော့ပါလားမသိဘူးတော့ပါလားမသိဘူးကျွန်တော်ဦးလေးကကျွန်တော်ချစ်ရှာတယ်ကျွန်တော်ဦးလေးကကျွန်တော်ကိုပိုပြီးကောင်းစားစေချင်တာအဲဒါကြောင့်မို့လို့လေသူကအစအရာမှာကျွန်တော်တို့ခုနပြောလို့ပဲကွာ storytelling တာကိုဒီလိုမျိုးတွေပြောထားဆိုတော့သူကလိုက်လဲကြည့်မှာမဟုတ်သိတယ်မသိဘူးအဲ့တော့ make it a believable story yes I have a good relationship with my uncle and my uncle is going to sponsor me for my education. He's going to pay for my living expenses and the tuition fees. And I have a good relationship with my uncle. Like I meet him whenever he comes back to Myanmar or whenever he visits. We meet in Thailand. So yeah, we occasionally meet and also we hang out every Chinese New Year. Do ain't gotcha wa go back with them gotcha ဘာလို့လဲဆိုအမေရိက diverse ဖြစ်တယ်ဆိုတဲ့အချိန်ကျတော့ cultural appropriation ဆိုပြီး culture တွေကိုလေးစားတယ်အခုဆိုရင် Asian တွေအမေရိကမှာနေရာရလာတယ်အရင်ကခေတ်တွေနဲ့မတူဆရာတို့သွားတော့ဆိုရင်အဲ့လောက်ကြီး popular မဖြစ်သေးဘူး2016 17လောက်ကမှစပြီး Asian တွေကပြည်နေရာရလာတယ် so ပြောပေါ်တော့ so yeah every Chinese New Year this and that ဒီလားအဲ့ချိန်မှာတာဗီဇာသွားဖြစ်တယ် Chinese New Year တော့ပြီးကစားတာမသိဟုတ်တယ်မလားပြောလိုက်လို့ရတယ်လေ yeah so he gave me some gift Ajika, the point is you need to sell the visa officer that you have a good relationship with your uncle. So about it, no? Yeah, it's his normal. So to uli ne to ne close ma phit bu so yin to uli da pasan thak ban lo sin lo lo ma le. Ai me won ya visa officer ne sia kaung ne yaw ma be. အဲ့တော့ဆရာခုနကထပ်ပြီးမေးတယ်ထပ်ပြီးမေးတာညာဦးလေး support မလုပ်ရင်အတော်က support လုပ်မယ်ဆိုပြီးဝင်လာတယ် again that's a not so good answer ဆရာဒါဆိုရင်အဲ့နေရာမှာဘယ်လိုဖြေမလဲဆိုရင် I believe my uncle will sponsor me and continue to fund for my educations as long as I am in the United States and I've got a backup plan if something happened to my uncle financial problems and whatnot I've got my aunt who is currently in Australia and who is working as a nurse for over a decade and she is more than willing to fund for my studies အဲ့ဒီကဘာဖြစ်လဲဆိုရင်ခုနပြောလို့တာအနေနဲ့じゃ backup plan ဖြစ်သွားပြီဒီလား primary supporter primary sponsor ဦးလေးက financial problem တွေဖြစ်ခဲ့ရင် secondary sponsor auntie ဆရာ Australia တောင်းရဆိုရင်လည်းအဲ့လိုပဲလေဆရာ finance နဲ့ပတ်သက်ပြီးတော့2မျိုးပြတယ်ဆရာမှာ Australia ဆရာမှာ bank account ရယ်ဆရာတို့ဒီက bank account အဲ့ဒီကြောင့်ဘာဖြစ်လဲဆိုရင် primary sponsor is my sister and if something happened to my sister အလုပ်ပြုတ်သွားတာတို့ထားတော့ချပြဿနာဖြစ်ခဲ့ဆိုရင် it's gonna be my parents here ဟုတ်ပါတယ်နော် so that means primary sponsor uncle secondary sponsor auntie and the last option parents here ဟုတ်ပါတယ်
Right, no? Actually, maybe me or me la name. Why do your uncle sponsor you? How would you respond that? How would you respond to that? Uncle Kitty was ကြောက်ခဲ့ပါတယ်ဗျ Me my see other visa officer saying, you can't be too careful. အဲ့လောက်ကြီးစစ်စစ်ပေါက်တွေးထားမေးထားတော့မှဖြေနိုင်မှာအဲ့တော့ဆရာလာဆိုရင် you know my uncle he have a strong interest in education and he really believe that everyone has the right to access to a quality education and with everything happening in our country right now and the education system is not that good. My uncle really encourages me to come and study in the States. As I said earlier, he initially invited me to stay with him and study somewhere in California or study in LA. But after careful considerations, I decided to study in the States, but in different states. I decided to study in America, but different states, because as I said, I want to be independent. As I said earlier, as I mentioned before, story, it is more believable. He loves, he has a strong interest in education, and he believes everyone has right to access to education. And he loves me. He wants me to be successful. And that's why he is willing to support me and fund for my tuition fees. တော့ပါလားဆရာအဲ့မေးခွန်းဆိုဆရာဥမာဖြစ်ပြသွား3ခုဖြစ်ပြသွားတယ်ဒီနေ့တော့နားလည်မယ်နော်ပြန်ပြီးချိတ်ဖြေပြဖို့လုပ်မယ် Are we good? So တော့ဒီလိုလုပ်ပါလားအခုဒီနေ့ကတော့နည်းနည်းလေးနေဆောင်လာပြီနောက်ကျလာပြီဆိုတော့ဒါက3ရက်နေသွားမှာလားတရက်နေသွားမှာ So we have like 2ပတ်လောက်ချိန်ရသေးတယ် So I'll render these recordings and then I will share the link with you. Practice and practice ဒီအပိုင်းဘာမှလုပ်ဆရာမရှိဘူးလား training တွေဘာမှမရှိ Right? So football training တွေဘာမှမရှိဘူးဆိုရင်ပြန်ကြည့်တစ်ချက်ချင်းစီစာအုပ်လေးနဲ့ခြာရေး I don't see you writing down. Yeah, I want you to write down in a notebook. You gotta be serious. This is a serious matter. Right? အဲ့တော့စာအုပ်ထဲမှာအရင်ကစာအုပ်ထဲမှာ notes နဲ့ဆရာပေးတဲ့တစ်ချက်ချင်းစီခြာရေးနဲ့ဒီ video ပြန်ကြည့်ရင်ခြာရေးနဲ့ခေါင်းထဲမှာတွေးပေါ်လာလိမ့်မယ်။ဖိုက်ပေါ်လာတဲ့မိကုန်းတွေကိုစုထားတောက်ကြနေတော့ပြဆရာစီကိုပြန်ပို့ဟုတ်ပြီနော်အဲ့တော့အခုဒီနေ့ရနောက်ထပ်2ရက်လောက်ရဆိုရင် I believe it will help you improve a lot အခုတော့မှနှစ်ချိန်နဲ့ improve ဖြစ်တယ်လို့ခံစားရတယ်မလားကြည့်ရတဲ့လူတွေနဲ့တော့ဆရာတော့ improve ဖြစ်လာတယ်လို့မြင်တယ် so အဲ့တော့you'll be fine နော်အဲ့နောက်ထပ်2ရက်ဆိုရင်နောက်ထပ်4ချိန်5ချိန်လောက်ဆိုရင်ပိုပြီး improve ဖြစ်လိမ့်မယ် Sounds good? All right, so let's take a break.